ยาเลยมาละอะคูโลพยองမျိုးနေရနေပြီးမှဒီဒုတိယမျိုးတော်ဝင်ကိုရံခေါင်းဆောင်ပြီးတော့မန္တလေးကိုလာရောက်ပြီးမှသူတို့မျိုးနေရထုတ်ကုန်လုပ်ငန်းတွေလာရောက်ပြတာတဲ့အတွက်ကျွန်တော်တို့ကုန်သည်ကြီးများအသင်းရလည်းအထူးကျေးဇူးတင်ပါတယ်It's a pleasure. It's a great pleasure for MSCCI that you, that the vice president of your OTA product came here and makes the product of trade fair of your OTA products. It's a really great pleasure for MSCCI, Malay Region Chamber of Commerce and Industry. ဒီလိုပွဲမျိုးတွေကိုလည်းမကြာခဏလာရောက်ပြီးမှပြုလုပ်မယ်ဆိုလဲကျွန်တော်တို့မျှော်လင့်ပါတယ်။ဘာလို့လဲဆိုတော့ထိုင်းနဲ့မြန်မာနိုင်ငံလည်းအင်မတန်ချင်းနီးတဲ့ချစ်ချည်မှုလည်းရှိတယ်ဘာသာတရားရလည်းတူတဲ့အတွက်ကျွန်တော်တို့ကဓာတ်မှုပွဲတွေမကြာခဏပြုလုပ်လာရင်ပို၍ကောင်းပါတယ်လို့ထင်အောင်မိပါတယ် We hope that you will be able to your auto products will be able to hold the same events or the similar events because we belong to the same region Thailand and the Myanmar belong to the same region and we have established already a good relationship between Thailand and Myanmar ဒီနေ့ပွဲကြတော့လေကျွန်တော်တို့ကဟိုနည်းနည်းလေးကျွတင်ပြင်ဆင်စရာနေပါတဲ့အတွက်အဆင်မပြေတာလေးတွေကျွန်တော်တို့ဘက်ကအဆင်မပြေတာလေးရှင်းခွင့်လွှင့်ပေးပါနောက်တစ်ချိန်ကျရင်ဒီတဲ့ကောင်းမွန်တဲ့အစီအစဉ်တွေကိုကျွန်တော်တို့နဲ့ဖျောင်းညနေကဒီကုန်သိန်းနဲ့ပူးပေါင်းမိမြပြုလုပ်ပါမယ်ကျွန်တော်တို့ဒီ MRCCI ဂျုံကြီးမှာလည်းလူ300ဆန်ခန်းမကြီးရှိပါတယ်နောက်တစ်ချိန်မှာကျွန်တော်ရုံးမှာပြုလုပ်ရင်ပုံမွေအဆင်ပြေကောင်းမွန်လေးမယ်လို့ကျွန်တော်အကြံဉာဏ်ပေးပါရစေခင်ဗျာ Because at this time there would be some there had be some inconvenience from our side because we had not prepared about the meeting and the trade show but next time we are trying to hold a greater event a greater the which would be an a great occasion for all so between Thailand and Myanmar and we have a 300 stretch hall room in MSCCI so I suggest next time if we hold the meetings between auto products and the MSCCI to hold the meetings in MSCCI 300 stretch hall ကိုမြန်မာနဲ့ထိုင်းဟိုလည်းကျွန်တော်ဆူတောင်းပေးခြင်းပါတယ်เนาะနှစ်စနစ်တိုင်းမှာလည်းဒီလိုကုန်သည်တွေမြန်လာရောက်ကြပါစေမြန်မာနဲ့ထိုင်းနဲ့နိုင်ငံကုန်သည်များနဲ့ရောနိုင်ငံတော်အစိုးရနဲ့ရောချစ်တီဒီတဲ့မကချစ်ချင်းရင်းနှီးမှုတွေရပါစေလို့ကျွန်တော်ဟိုဗမာနှင်းတက်မှာချုပ်တင်ပြီးတော့ဆူတောင်းလိုက်ပါတယ်ဗမာနဲ့ထိုင်းတွေကလည်းနှင်းတက်မှာအတူတူဖြစ်ပါတယ်ရှစ်လမှာမြန်မာ Happy New Year ဖြစ်ပါတယ်ကျေးဇူးတင်ပါတယ် So I wish that the best wishes to the Thailand to have a good relationship between the Thailand government and the Myanmar government and we hope our holidays our new year holidays are the close to each other so I hope you are Thailand businessman would come to our country again and again Thank you.